ုနာမည်တော့ဦးနန္ဒာရေးပါဒီမှာတော့ဟောပေါ့ business development director နဲ့ဟိုအလုပ်လုပ်နေပါတယ်အဓိကတော့ကိုတို့ဒီဟာလူဆဲပေါ့နော် luxury safety ကိုစတင်မြန်မာနိုင်ငံမှာစတင်ဖြန့်ချီတဲ့အခမ်းအနားလေးဖြစ်ပါတယ်ဒီကတော့ကိုရီးယား safe တွေက burglar proof ဖြစ်တယ်ပေါ့နော်ဒီနည်းပညာဘိုင်းကအရင်မြင်ပါတယ်ကိုရီးယားကနေထုတ်လုပ်ထားတဲ့အခါကျတော့ဒီဟိုတောင်းတောင်းသာမန်ပေါ့နော်ခိုးလို့မရဘူး lock ကိုဖြတ်ရင်တောင်မှပဲ lock ကသူကဟို double lock system ပေါ့နော်နောက် lock ကိုဖြတ်နေတဲ့အချိန်မှာ double lock ကျသွားပြီးတော့ဘလို့မှဖြတ်လို့မရဘူး safe key ကိုပဲဟိုဟာဖြတ်ပြီးတော့ဟိုပါပေါ့နော် safe ကိုဖြတ်ထုတ်ပြီးတော့မှပဲခွဲထုတ်လို့ရမယ့်ဥစ္စာမျိုးပေါ့နော်နောက်တစ်ခုကကျတော့မီးလောင်ခန္ဓာပေါ့မီးလောင်ခန္ဓာဆိုလို့ရှိရင် तू ကဟို980 degree centigrade ထိအပူချိန်ခန့်တယ်အပူချိန်ခန့်တဲ့အချိန်မှာအထဲကဆာရွက်ဆာရွက်နေရှိရင်စက္ကူတွေရှိလို့ရှိရင်တော့မှ तू 180 degree celsius လောက်ပဲထိန်းထားတဲ့အခါကျတော့ပစ္စည်းတွေမပြောင်းပြက်ဘူးစက္ကူဆိုလို့ရှိရင်အယောင်တော့မပြောင်းဘူးပေါ့နော်အဲ့လိုမျိုးအထိလုံညုံနေစိတ်ချတယ်โอเคဒီ brand တစိ့ကိုလည်းကြိုက်လို့ပါနောက်ပြီးတော့မိတ်ဆွေတငယ်ချင်းနဲ့ဖိတ်ချလို့အတွက်ကိုလည်းဒါရောတက်ရောက်ဖြစ်တာဟုတ်ပြီးကန်စတာကတော့ရမ်းရွေးကြည့်ပါတယ်ကိုလုံးကြုံချင်းနဲ့ပစ္စည်းကိုဒါထိမ့်သိမှုအကောင်းဆုံးနေရာပါပဲโอเคဒီ brand တစိ့ကိုလည်းကြိုက်လို့ပါနောက်ပြီးတော့မိတ်ဆွေတငယ်ချင်းနဲ့ဖိတ်ချလို့အတွက်ကိုလည်းဒါရောတက်ရောက်ဖြစ်တာဟုတ်ပြီးကန်စတာကတော့ရမ်းရွေးကြည့်ပါတယ်ကိုလုံးကြုံချင်းနဲ့ပစ္စည်းကိုဒါထိမ့်သိမှုအကောင်းဆုံးနေရာပါပဲluxury safe ဆိုတာကြတော့ဒီလူကြုံမှုပေးတယ်ဒါပေမဲ့လည်းစိတ်ချမ်းသာတဲ့ခံစားမှုလည်းပေးတယ် luxury ပေါ့နော်ဇိမ်ခံပစ္စည်း safe တွေပေါ့နော်သူက safe တွေအရဆိုရင်လူဆဲလို့နာမည်ပေးထားတဲ့အဥ္စာကြတော့ဘာဖြစ်လို့လဲဆိုတော့ဟိုက luxury နဲ့ sale နဲ့ပေါင်းထားတာဟိုလူကြုံမှုနဲ့ဇိမ်ခံမှုနဲ့ပေါင်းထားတဲ့ luxury safe တွေပါကမျိုးကိုမြတ်ပါဒီနေ့လူဆဲဆိုတဲ့မိခင်တင်တာကို launch လုပ်တဲ့ပွဲမှာလူဆဲမိခင်တင်တာကို launch လုပ်တဲ့ဒီမြန်မာနိုင်ငံကကုမ္ပဏီဖြစ်တဲ့ Uranus Company ကနေပြီးတော့marketing နဲ့ပတ်သက်တာဝန်ထားရဖြစ်ပါတယ်ဒီနေ့ Uranus ဆိုတဲ့ company ကနေပြီးတော့မှလူဆဲဆိုတဲ့ brand ကိုရီးယားကနေပြီးတော့မှ luxury အနေထားရှိတဲ့မိခင်တင်တာတွေကိုမြန်မာနိုင်ငံကိုတင်သွင်းပြီးတော့ဖြန့်ဖြူတာကိုဒီနေ့အဲ့ဒီပေးသက်တွေကိုခေါ်ပြီးတော့မှလူသိချင်းချာလောက်ဆုံးတဲ့ဘွဲဖြစ်ပါတယ် Exporting to more than 100 countries worldwide